ကျွန်တော်အခုဖတ်ပြပေးမှာကတော့ဆရာမင်းလူရဲ့ရိုးရိုးကြီးလေးမေဆိုတဲ့မဂ္ဂဇင်းဝတ္ထုရှည်ပဲဖြစ်ပါတယ်ရိုးရိုးကြီးလေးမေစကားသစ္စံတီထွင်သုံးနှုတ်ရာတွင်အလွန်ပြောင်မြောက်သောစာရေးစရာငြိမ်းကြော်ပင်လျင်ကျွန်တော်လေးမေကိုနောက်ဆုံးပြောခဲ့သောစကားတစ်ခွန်းကိုသာကြားရလျင်ငါသည်ဤမျှရှွန်းလဲ့တောက်ပြောင်သောစကားသုံးနှုတ်ကိုရှေးမစွကမစင်စားခဲ့မိလေခြင်းဟုရင်ခွဲပက်လက်ဖြစ်ပြီးလျင်ကျွန်တော်ထံအပြေးလွှားရောက်လာပြီးတပည့်အဖြစ်လက်ခံပါမိအကြောင်းအနူးညွတ်တောင်းပန်ရှာပေလိမ့်မည်ဟုယူဆရပါသည်အမှန်စင်စေကျွန်တော်ကိုယ်တိုင်ပင်ထူစကားကိုသေချစွာစီစစ်စဉ်းစားပြီးမှပြောခဲ့ခြင်းမဟုတ်ပေ။စိတ်ထဲတွင်အလွန်ခံပြင်းသွားရာကလှုပ်ခနဲထွက်သားသောစကားမျှသာဖြစ်သည်။သို့ရာတွင်တခါတရံလျက်ပြက်တကဲ့သို့ဖြက်ခနဲတွေးရှိရသောအချက်တစ်ချက်သည်အဖိုးမဖြတ်နိုင်ကြောင်းနယူတန်အာခီမီဒီဆိုသူတို့ကသက်သေပြခဲ့ပြီ။ကျွန်တော်အဖိုးကသူတို့လိုကဘာမကျော်သည့်တိုင်ကိုအကြောင်းနဲ့ကိုအလွန်ထိရောက်စွာအသုံးချနိုင်ခဲ့သည့်စကားတခုကိုအမှတ်မထင်ရှာဖွေတွေ့ရှိခဲ့ခြင်းပင်ဖြစ်လေသည်သူသည်ထိုစကားကိုကြားကြခြင်းချိန်ကသူ့ထုံးစံတိုင်းရေရေရာရာတိတိကျကျနားလည်ဟန်မတူခဲ့မျက်လုံးကြီးကလဲကလဲလှုပ်၍ကျွန်တော်ကိုငေးဆိုင်ကြည့်နေသည်ထိုမျက်လုံးများထဲမှမျက်ရည်တစ်စကိုတော့ကျွန်တော်အတန်သင့်သနာခဲ့ပါသည်ထားတော့ဘာပဲဖြစ်ဖြစ်သူဒီစကား၏အဓိပ္ပာယ်ကိုတစတစပြပြင်းစွာနားလည်လာသောအခါတဆွေဆွေထိခိုက်နာကျင်စေရမည်ကျွန်တော်ဒီလဲထိုစကားလုံးကိုစဉ်းစားမိတိုင်းဒစိမ့်စိမ့်ကြည်နဲ့ရတော်သည်ထိုစကားမှာဒီမလေးမီငါတို့နှစ်ယောက်ချစ်ခဲ့ကြတဲ့တက်တန်းသုံးနှစ်အတွင်းမှာမင်းကျူးလွန်ခဲ့သမျှအပြစ်တွေအားလုံးထွက်ငါကပဲအနူးညော့တောင်းပန်ပါရဲ့ကွာစဉ်းစားကြည့်လေလေအတိတ်ပဲနက်နဲလေလေပင်တည်တည်ချာချာတွေးကြည့်စမ်းပါကျွန်တော်အပြစ်တွေအတွက်ကျွန်တော်ကတောင်းပန်နေဒို့ဒီမဟုတ်သူ့အပြစ်တွေအတွက်ကျွန်တော်ကခွင့်လွတ်တယ်ဟူ၍ဖြစ်ရမည်တာမန်အဖျင်ဆိုလျင်ပေါ့ထိုအဆင့်လောက်ဆိုလျင်ပင်ကျွန်တော်ဘက်ကတော်တော်လေးသဘောထားပြည့်ဝကြောင်းသိတာနိုင်ပါပြီခုဟာကဒီမျှမကမင်းကျူးလွန်ခဲ့သမျှအပြစ်တွေအတွက်ငါကပဲအနူးညွတ်တောင်းပန်ခဲ့ပါရဲ့ကွာဆိုသောစကားလုံးသည်တာသွားလှ၏ကျွန်တော်ဘက်မှအဆုံးစွန်သဘောထားပြည့်ဝခဲ့ကြောင်းထင်ရှားစေလေသည်မှန်သည်တစ်ချိန်ချိန်တွင်ကျွန်တော်အလွန်ဟုအပြောမခံနိုင်ကျွန်တော်မမားခဲ့သူ့အမားအတွက်သူကမတောင်းပန်သည့်အပြင်ကျွန်တော်ကပင်ပြန်တောင်းပန်ခဲ့သေးသည်မဟုတ်လားကျွန်တော်မှန်သည်နေ့စဉ်လာနေကြသတင်းစာသမားပင်လျင်တိုက်ပိတ်ရွက်ဖြစ်၍သတင်းစာလာမပို့သောအခါစိတ်ထဲကဟာတာတာဖြစ်နေတတ်သည်ကိုကြုံမှုကြပေလိမ့်မည်သူဆိုသည်ကကျွန်တော်နှင့်သုံးနှစ်မြကြာအောင်ချစ်ခဲ့ကြအတူတကွသွားလာလဲပတ်ခဲ့ကြသည်မဟုတ်လားတိကနေနေအောင်အဆက်အသွယ်ဖြတ်ပြီးလုံးဝမတွေ့ရသောအခါစိတ်ထဲတွင်နေမထီထိုင်မသာဖြစ်ရသည်တော့အမှန်ပင်စိတ်ဆိုးရာကစိတ်ဆိုးရာတပိုင်းတို့ရာတွင်မကြမီအချိန်တွင်းမှာနေသားကြသွားလိမ့်မည်ထင်သည်သူနှင့်ပြဿနာဖြစ်ပြီးကာစတွင်စိတ်ကိုတော်တော်တင်းထားရသည်ပထမတစ်ရက်နှစ်ရက်မှာဘလို့မှနေလို့မရကိုကိုကိုနေသားအောင်စူးစားကြည့်သည်နေ့စဉ်နေ့တိုင်းရုပ်ရှင်ကြည့်သည်တငယ်ချင်းနေစီလျှောက်လဲပြီးလက်ဖက်ရည်ဆိုင်ထန်၍အချိန်ဖြုံးသည်တငယ်ချင်းဆိုတော်လဲသူအကြောင်းမေးမိသူမျိုးကိုကျွန်တော်ရှောင်သည်ကျွန်တော်တို့နှစ်ယောက်နဲ့ပတ်သက်၍တိတ်မတိကြသေးသူစီကိုသာသွားသည်သူနှင့်သွားလာလဲပတ်ခဲ့ဘူးသောနေရာများကိုကရှောင်မှုမကြိုးစားမီအကြောင်းမှာရန်ကုန်မြို့လယ်ရှိနေရာတိုင်းလိုလိုမှာသူနှင့်သွားခဲ့ဘူးသောနေရာကြီးဖြစ်နေသောကြောင့်ပင်ရုပ်ရှင်ရုံတွေဘိုလ်ချုပ်စီလဟာပြင်စီစိန်ကျွန်းစီလမ်းမတော်စီရွှေတကုံဖျားတရိတ်ဆန်ယုံပြည်သူကုံ၌ဘူတာကြီး
ซาดอทิงกี้อันดีอามีซาดอไซมีทุกอย่างตัวกูตรีมีอาเป็นนิบุมลุยจีอาซาไปนู่งอ่ะเนี่ยนี่ลีน่าอีทุกันนี่เลยตัวกูจอยามีหูเซ็กซ์เว็บีแล้วไปยังไทยนี่ยามะยังอยู่สักเนื้อทามีมลุพิพิตัวระดีดีแต่แกรอตัวกูไม่พิพิจูซายันเซนซานี่จริงอ่ะเป็นตัวกูไม่ไหนได้เจ้าตีด่าเสียเลยดี ตอนนั้นเราจะจูซาบีเชียร์เลียพยายามมีตรงนี้ปัตยาปัตย์เจ้าหนึ่งกูมันมีอย่างนี้มีจันโอเอกันนายนุ่ยมีผิวพิเศษด้านท่าดอตัวมวยนี่เยสเวตรงนี้จันโอชิกเกจ้าดอนิสเวรุกูอวิสุยิสุยพิบเยไลดีเขาเห็นมาชิกท่าดอตัวเบงกูมันมองในมาทุกทีตัวเบท่าดอสามยานเนี่ยดูสักกูเอ็ดลงในมาเทวี ก็เพียงอธิการเลยดีแต่นี่จ่าเลี้ยตู้จีดูลู่จงเพียงเปลี่ยนไปเลยมีตู้จันโอ้กูมวยนี่ละสามเพียงปีท่าดอลงนี้เสียเองนี่เนี่ยได้ป้องเองนี่รู้กูเลยเอาไว้หาเอาไว้สู้ด้วยท่าดอติดดาจีเรดูลงทุยพิจารณาเลยดีพ่อจันนี่เลยนายลีมีเนี่ยได้ยังตั้งสายดีหูมาสู้นายนอเลยได้สายมุดคู่รับพิจารณาดี ตัวเชื่อบาร์เอหูเอพีเปกเกอร์นี่ก็จะนอนดีลีเรมาเล่นเช้าอยู่เองดูเปลี่ยนลากันดีทุนี้ยามาเป็นพี่ก้าตัวเป็ดตัวนายกูจะนอนอาเปกเกอร์เลยดีอุ้มีก้านายกเลยปงสังอารอเขยอยู่เป็นนู่นเนี่ยอย่างแตงกวันเนี่ยเอาไว้ปงสังนี่รู้จะดูเลมาป้าตัวยารุ่นเชยโนมีมันดีปีรอพี่ไปเข้ารักกันเซนเน จะนอนละเทมาตรงนี้อาลูมาสตรงนี้ด้วยมาทุนายกูนายเป็นใจมีอันนี้แต่ข้ามาไม่มาเสียดีบ้าน่าตั้งใจมุดคู่กูตรียาลาบยันนี่ตัวกูน่าสนใจพี่ชี้สูบีตัวก็ขาดทุเรศตอนนี้ด้วยจะนอนเสาร์ที่ยามเอพีบีมีเรื่องมาเช่าตัวนี้มีดีเป็นยารีเช่าเคมีมันมั้ยที่อเมริกันเนี่ยบัสก้ากูจะซีดอกา จะนอนสันดอกนายเอพี่เขยันดีงูงูง่ายง่ายด้วยเจียตัวนี้มีดอกเจ้านายเพียวตัวเจ้าเช็ดเช่นมันดีกาบอกว่าเส้นลับปีมาตีดีแล้วตู้สีก็พี่ยาดอนนี่ด้วยพี่ก็จะนอนกูอุ้มีกานายกเลยปีเกดีเลี้ยมีกาน้าอีสุราอะไรลูกวันวันพี่อยากเลี้ยงไปเก่าเนี่ยเพราะว่ามันอยู่บุปผาเกดีจะนอนก็เลยสบายอุ้มีกานายกเลี้ยว ใจเนี่ยตะเขวาดีคือรอตัวก้าวเหนือลูกพี่เขยเรนนายตัวเนี่ยเช็คเขจาร์เลยที่มันนี่กันนายช่างพี่เลยไม่หูส่งพี่เลยดีมีเรื่องตัวทว่าลากันดีแล้วตรงเส้นมาได้มาเส้นบีน้อยท่าแลนด์ได้เช่าเขยดีช่วยบอกน้าแล้วพี่บีดอกค่ะป้าจูรูนายใจดูยาวดีป้าจูดีจะนอนรู้ตั้งเงี้ยจีนายเวจีนเช่าเนี่ยเลี้ยง ตัวกูเป็นกูยี่ตั้งใจดีตัวเบ็ดอีเจ้ากูอยู่ใจดีตัวก็เลยน้าวๆเปียวๆเซซ์สูสูเนี่ยกูยี่เปรี้ยสิดีป้าจูดีเจ้าหน้ากูมีเลี้ยงเฮ้ยกังป้าลาชอบยันอะไรไม่ชอบเอากว่าไม่เอาตีเบ็ดยาสิลูป้าเลยกว่าเจ้าหน้ากูตีเบ้าเนี่ยเปียวๆดีมารู้ตั้งเงี้ยจีเนียไปเลยกว่าป้าเลยขี้เมาเลยตีเรื่องมาละ เอ้ที่ก้าวเมื่อไหร่ล่ะที่ท้าวว่าที่ก้าวชี้โซ่ละโซ่ชี้เลยฮ่าฮ่าฮ่าเล่าไม่ได้เหรอที่ก้าวตอนนี้ก้าวเองอาศัยอยู่ขี้เมาเลยลาดว่าดีเลยตัวเลยไม่เปียวตัวเลยเปียวตัวละเว้ยกว่าไม่ไรที่ท่านนี่เลยไม่น่าตัวลูกเปียวตัวลูกเนี่ยลิตรตัวเดียเลยจะนอนกันเลยเช่นนี้เลยอ่ะดีป้าจูก็ไม่ดีท่านเนี่ยไม่อาบากิสาเลยไม่มาเป็นนายลูกจริงลูกละ จะนอนพี่คนนี้ดีอะตัวดีลงเงี้ยตอนนี้เราก็เลี้ยมีนายอยู่เวจินดีสุดยอดตุ๊กสันลากเก็บบุตรดีมาหัวบ่าวกว่างานนายวะชาวมีอ่ะจะชาร์ลงเวจินเลยทำไมโมเลยนายจินเลี้ยมลูกกว่าพี่อาจจะมองกว่าไม่นายจะนอนกับนายกูเชื่อไปเลยตัวก็ยูจีบีเฮียไม่นายไม่ชาวเนี่ยชาวเองสิ่งไหนมาเว้ยทำไมไม่เปลี่ยนเวจินเนี่ยข้าใจไม่รู้เอวู
ူနာယီတွေထည့်ထားသောမှန်အိမ်ထဲသို့ကြည့်လိုက်သည်နာယီတွေမျိုးစုံပုံစံအစ်စ်ဆန်မျိုးစုံထို့ထဲတွင်စီတီဇင်နာယီတစ်လုံးကိုတွေ့သည်နောက်ဆုံးပေါ်4000ပုံစံဘာကျူအဲ့ဒီစီတီဇင်ခဏပြစမ်းပါသူကယူပေးသည်နာယီကစီတီဇင်ကွတ်ဒိုင်ကွတ်ကခဲသားရောင်ပျော့ပျော့တွင်အကွက်လေးတွေပေါ်နေသည်တော်တော်လှသည်ဒိုင်ကွတ်နှစ်ခုပါသည်အပေါ်ကဒိုင်ကွတ်တွင်ရိုးရိုးလက်တံတွေပါသည်အောက်ကဒိုင်ကွတ်ကလေးကနံပါတ်ကလေးတွေအလိုလျောက်ပေါ်လာသောအကွက်ထိုအကွက်ထဲမှာပင်အချိန်ကြည့်လို့လည်းရသည်နေဆွဲကြည့်လို့လည်းရသည်ရက်ဆွဲကြည့်လို့လည်းရသည်ခလုတ်နှိပ်ပေးုံဖြင့်တမျိုးပြီးတမျိုးပေါ်လာသည်ဒါပြင်နှိုးဆက်လဲပါသည်အချိန်မှတ်လို့လဲရသည်ပြီးတော့တိုင်ကက်နာယီကြီးများလိုတနာယီတစ်ခါအချက်ပေးတယ်မြည်သေးသည်တနာယီထိုးလျင်တီးဆိုပြီးတစ်ခါနှစ်နာယီဆိုလျင်တီတီးဆိုပြီးနှစ်ခါသုံးနာယီဆိုလျင်တီတီတီးဆိုပြီးသုံးခါစသဖြင့်မြည်လေသည်ဘလောက်လဲကွာကျွန်တော်ကမေးသည်ဘာကျူက1600ဟုပြောသည်ကျွန်တော်မတက်နိုင်သောဈေးပင်ဖြစ်၏ဒါကိုဘာကျူကလည်းသိသည်မင်းတို့ငါတို့နဲ့မကြိုက်ပါဘူးကွာဈေးကလည်းကြီးသေးတယ်ဘက်ထရီကလည်းတစ်ခါလဲရင်30လောက်ကုန်ဦးမယ်မတော်တဆမှန်နေပါလေကွင်းရင်လည်း original ရဖို့မလွယ်ဘူးအစိုးဆုံးကတော့ပြည့်ရင်ပြင်ဖို့တော်တော်ခက်တယ်ကွာကျွန်တော်က citizen နိုင်ကိုပြန်ပေးလိုက်သည်ဘာကျူကနေစမ်းမအောင်ဟာမင်းကမင်းနိုင်ကိုဘာဖြစ်လို့ရောင်းနေရတာလဲမကောင်းလို့လားမကောင်းလို့တော့မဟုတ်ပါဘူးအချိန်ရောမှန်တယ်မလားမှန်ပါတယ်ဘာရင်မဟုတ်ပါဘူးကွာနောက်ပေါ်တဲ့ပုံစံအစ်စမ်းလေးတွေကောင်းမလားလို့ဟေ့အောင်လုံးမနေနဲ့မင်းနိုင်ပြန်ယူသွားမရောင်းနဲ့ဒါပဲဝက်ဒီမှာတွေ့လားကျွန်တော်နိုင်ကိုမျက်နှာနာကပ်ပြ၍တွေ့လားမင်းနိုင်ဒိုင်ကွက်ကိုဒီလောက်ကြာတော့မှနိုးနှစ်အောင်ကအစ်စ်လိုပဲအေးပုံစံတော့ရိုးတာပေါ့ကွာဒါပေမဲ့မင်းရိုးရိုးသေးသေးပတ်ရင်နောက်ထပ်50-60နှစ်ဘာမှမဖြစ်နိုင်သေးဘူးကွာအခုချိန်မှာဒါမျိုးပြောင်းဝဲခြင်းမလွယ်ဘူးစိတ်ကူးမလွယ်နဲ့ဒီနာယီမျိုးကရောင်းရင်ဈေးနှိမ်ခံရမယ်ရှုံးမယ်ပတ်ထားရင်ပတ်ထားသလောက်မြင့်နေမှာပဲကွာဤသို့ဖြင့်နာယီမရောင်းပြလိုက်တော့ငါနာယီပဲငါပေပေးထားတာပဲသူနဲ့ဘာဆိုင်လို့လဲဟုသဘောထားလိုက်သည်သူကိုမေ့ဖြစ်ဖို့ကြိုးစားလို့မရရတဲ့အထဲမှာအိမ်မက်ကလာမက်သေးသည်အိမ်မက်ထဲမှာသူကကျွန်တော်ကိုလာ၍တောင်းပန်သည်ကျွန်တော်ကတောင်းပန်ရေးမလိုကြောင်းပြန်ပြောသည်သူကျွန်တော်ကိုနမ်းသည်ကျွန်တော်ကသူ့ကိုတွန်းဖယ်လိုက်သည်သူငိုပြီးပြေးထွက်သွားသည်ကျွန်တော်လိုက်ခေါ်ရမလားမခေါ်ရဘူးလားဝေခွဲမရဖြစ်နေစဉ်လန့်နိုးလာသည်ပြန်အိတ်လို့မရတော့ထိုအခါသူ့အကြောင်းစဉ်းစားမိပြန်သည်သူနှင့်ဖြစ်ပြရသောအကြောင်းချင်းရာတို့သည်ဝေးပြီးကာစားဖဲချက်များကိုကောက်ယူကြည့်လိုက်သလိုအစီစဉ်တိုင်းမဟုတ်ဘဲအတွေးထဲသို့ဝင်ရောက်လာသည်ပထမဦးဆုံးစဉ်းစားမိသည်မှာ၄မိနစ်ကျွန်တော်နောက်ဆုံးတွေ့ခဲ့ကြသည့်နေ့အကြောင်းရန်ကုန်ဘုရားကြီးအမှတ်လေးဇင်းညံရှိပတ်လည်ခုံတန်းမှာထိုင်နေကြသည်ပြဿနာတက်နေကြသောကြောင့်၄နာရီ35ရပ်ထားကိုမစီးပြေအစတွင်ဘေးမှထိုင်နေသူတွေရှိသောကြောင့်စကားကြေကြေမပြောကြတခွန်းစာနှစ်ခွန်းစာပြောပြီးစကားမဆက်ဘဲငြိမ်နေကြသည်မင်္ဂလာဒုံဘက်ထွက်မိယထာစင်းဝင်လာပြီးဆက်ထွက်သွားသည်ဖြင့်ဇင်းညံမှာလူရှင်းသွားသည်ထို့အခါကျမှကိုကမတရားတသက်အခွင့်အရေးလိုချင်နေတာမဟုတ်ပါဘူးကိုနည်းနည်းပါးပါးဂိယုဆိုင်ဖို့တို့တို့ကဂိယုမဆိုင်ဘဲနေလို့လားအဲ့ဒါခက်တာပေါ့မခက်ပါဘူးပြောပါဘယ်တော့ကဂီးမဆိုင်ခဲ့ဘူးလို့လေကျွန်တော်ဘာသာကျွန်တော်တော့သိသည်တို့ရရင်သူ့ဘက်ကကြည်လင်အသေးဖွဲလေးတွေပြောရမှာခက်သည်မပြောချင်ဘူးမပြောချင်လည်းမပြောနဲ့ပေါ့ကျွန်တော်သူ့ကိုစိုက်ကြည့်လိုက်သည်သူကလည်းကျွန်တော်ကိုပြန်ကြည့်နေသည်ကောင်းပြီလေမပြောဘဲနေလို့တော့မဖြစ်ဘူးပြောပြရမှာပဲဟိုနေ့ကကိုယ့်ကိုချိန်တယ်ပြီးတော့မလာဘူးမလာနိုင်တဲ့အကြောင်းကိုရှင်းပြပြီးပြီမလားမှန်သည်ဟိုနေ့ကအလုသမားအမှတ်ပုံတင်ရုံသွားစရာရှိသည်ဟုအကြောင်းပြပြီးအိမ်ကထွက်မီပြုသည်ထိုအခါသူ့အဖေကသူလဲထိုရုံမှာကိစ္စတစ်ခုရှိ၍သူပါလိုက်မည်ဟုဆိုပြီးလိုက်လာသည်ထို့ကြောင့်ကျွန်တော်စီလေးမီမလာနိုင်တော့
သူ့ဖေနဲ့တူအလုသမားယုံတို့ဟမ်းမပြက်လိုက်သွားရသည်ဒါကိုပြောနေတာမဟုတ်ဘူးဒါဖြင့်ဘာလဲကျွန်တော်အနေဖြင့်ဘာဟုပြောရခက်သည်ချိန်နာပြီးသူမလာသည့်အတွက်စိတ်ဆိုးမိသည်အမှန်နောက်တနေ့သူရှင်းပြတော့ခါကျွန်တော်ကြေနပ်သည်တို့ရာတွင်ကျွန်တော်မကြေနပ်တော့အချက်မှာရှင်းပြပုံရှင်းပြနည်းကျွန်တော်ဖြစ်စေချင်တာကဒီလိုဒီလိုကြောင့်မလာပြတာပါစိတ်ပူနေမှာပဲလို့လဲထင်တယ်စောင့်နေရလို့တော်တော်မောသွားလိုက်ရင်ကိုကိုကျင်နဲ့အောင်တောင်းပန်မယ်လို့စဉ်းစားပြီးသားပါ sorry ပဲကွယ်နော်စသဖြင့်ပြောစီကျင်သည်ခုတော့ဒီလိုမဟုတ်တမင်သက်သက်နှိပ်စက်ခြင်းလို့မလာတာမှမဟုတ်ပဲအဖေပါလိုက်မယ်ဆိုတော့ဘလို့လို့သူစီလာမလဲအဆင်မပြေဖြစ်သွားတာတော့တို့လည်းမတတ်နိုင်ဘူးတဲ့လေတန်ကလည်းတောင်းပန်သည့်သဘောမျိုးမဟုတ်ရေဒီယိုမှသတင်းကြေညာသလိုလေယူလေသိမ်းမျိုးမျက်နာဟန်ပန်ကလည်းလိုင်စင်ဓာတ်ပုံတွေကလိုခက်တီတီပုံစံမျိုးခတ်တာကယောက်ျားတယောက်နေဖြင့်ငါ့ကိုချော့စမ်းမာဟုပြောလို့လည်းမဖြစ်ထို့ကြောင့်သူ့ကိုဘာမှဆက်မပြောဘဲနေလိုက်သည်9:15တွင်ပြန်ထွက်မိရထားပင်ဝင်လာပြီသူ့ကိုတခုခုပြောရမည်ဟုအပူတစ်ပြင်းစဉ်းစားလိုက်သည်အဲ့ဒါမျိုးကခဏခဏဖြစ်တယ်ကို့အတိတ်ပဲနဲ့ကိုပြောလိုက်သည်သူကဟွန်းအရင်တော့ဘယ်နှခါချင်းပြီးမလာပဲနေဘူးလို့လေအဲ့ဒါကိုပြောတာမဟုတ်ဘူးကို့ကိုဂယူမဆိုင်တာကိုပြောတာအဲ့ဒီဂယူမဆိုင်ဘူးဆိုတဲ့စကားကိုပဲထက်ခါထက်ခါပြောနေတာပဲနောက်ထပ်ဘယ်နှခါပြောဦးမလဲပြောအခုတည်းကတသက်စာပြောလိုက်တော့ဘုရားကြီးစဉ္ညာမှာနိုင်ကြီးမိနစ်လက်တန်သည်ထက်ခနဲရွေ့သွားသည်ကျွန်တော်လဲသူ့ကိုစက်ခနဲလှည့်ကြည့်သည်ဘာသဘောနဲ့ဒီစကားကိုပြောတာလဲလေးမိမသိဘူးတို့ဘာမှမပြောတတ်ဘူးတို့သူ့ဘောမှာဘယ်တော့မှမဟုတ်တာမလုပ်ခဲ့ဘူးဒါမဲ့ तू ကတော့အမြဲတမ်းအပြစ်တွေမြင်နေမှာပဲကောင်းပြီမင်းမှာအပြစ်လုံးဝမရှိဘူးလို့မင်းထင်နေတယ်မှလားရှိပါစေတော့အပြစ်မရှိဘူးထင်လို့မင်းမတောင်းမနိုင်ဘူးမှလားဒီမှာလေးမိမင်းနဲ့ငါနဲ့ချစ်ခဲ့ကြတဲ့တက်တန်း3နှစ်အတွင်းမှာမင်းကျူးလွန်ခဲ့တဲ့မြတ်အပြစ်တွေအားလုံးအတွက်ငါကပဲအနူးညွတ်တောင်းပန်ပါရဲ့ကွာသူဒီကျွန်တော်ပြောသောစကားအတိပဲကိုရှင်းရစွာနားလည်ဟန်မတူတို့ရရင်ကျွန်တော်ထံမှတခါမျှမမြင်မှုသောတင်းမာမှုကိုတော့သိသွားလိမ့်မည်ကျွန်တော်ကိုငေးဆိုင်ကြည့်နေရမှဝိကနေမျက်ရည်ဝဲလာသည်ခြာကနေလှဲ့ထွက်သွား၏သူကြောပြင်ကိုကျွန်တော်စိုက်ကြည့်ရင်ကြံခဲ့သည်မျက်လုံးမှပြင်းထန်သောရောင်ကြီးထွက်နိုင်လျင်သူ့ကြောကိုဖောက်ထွက်သွားလိမ့်မည်ကျွန်တော်ထမင်းစားနေတော့မှပင်အမေအပြင်သွားရမှပြန်ရောက်လာသည်အမေသည်အိမ်ရှိတကားပေါက်မှဝင်လာပြီးပြီးချင်းအမလေးငါအိမ်လေးကိုပြန်ရောက်တော့မှပဲအသက်ဝအောင်ရှူရတော့တယ်ဟုပြောပြီးပက်လက်ကလက်ထိုင်မှဝင်ထိုင်လိုက်သည်အမေကဘယ်သွားနေရလဲမမအေးဂျင်တို့အိမ်လီကွယ်မမအေးဂျင်ဆိုသည်မှာအမေအမတော်သည်ကျွန်တော်တို့ကအမေဂျင်ဟုခေါ်သည်အမေဂျင်တို့ကတော်တော်ချမ်းသာသည်အမေကိုလည်းတော်တော်ချစ်သည်သူတို့မိသားစု၏အထူးခြားဆုံးအချက်မှာအစားအသောက်၌ခုံမင်ခြင်းပင်ဖြစ်လေသည်ဘလောက်များခုံမင်သလဲဆိုလျင်ဥပမာတစ်ခုကိုသာပြပါမည်သူတို့အိမ်မှာအစားအသောက်လှုပ်ရှားသောကိရိယာများနံများဘူကအစအစုံလင်ရှိလေသည်အမေကျင်တို့နေသောတိုက်သည်လွန်ခဲ့သော10နှစ်ခန့်ကပင်9သိန်းလောက်အကုန်ခံ၍စောက်ခဲရ၏အဆောင်ဆောင်အခန်းငယ်နှင့်အလွန်ခက်မိသောပုံစံတို့ရာတွင်ထိုတိုက်ကြီးကိုကျွန်တော်မေသည်စိတ်ကြိုက်မတွေ့လားတိုက်ကြီးကတော့ကောင်းပါလေကွယ်ဒါပေမဲ့မျက်နှာချက်နှိမ့်လွန်းနေချင်းလုံးတန်စကားတွေတက်ထားတော့အသက်ရှူရတာမဝဘူးပြီးတော့လေအိတ်ခန်းတွေဖွဲ့ထားပုံကဟိုတယ်ကျနေတာပဲတခါတလေမြန်လူတွေအားလုံးကိုခန်းနဲ့ကိုဝင်ပြီးတကားတွေပိတ်လိုက်ရင်တအိမ်လုံးမှာတယောက်မှမရှိဘူးထင်ရတယ်အမေအိမ်လေးပဲကောင်းတယ်ဘယ်နေရာကစကားလှမ်းပြောပြောတအိမ်လုံးကကြားနိုင်တယ်လေဝင်လေထွက်လည်းကောင်းတယ်ဟုတ်တော့ဟုတ်သည်ကျွန်တော်တို့အိမ်လေးသည်ရိုးရိုးပြင်အောင်အိမ်ဖြစ်သည်ဘီတူဂါရီဘာရီနဲ့စနစ်တကျပုံစံထုတ်ပြီးစောက်တော့အိမ်မဟုတ်ချေအမေဘာသာသူ့စိတ်ကူးနဲ့သူဟိုနေရာကပရင်မောက်ထဲလိုက်ဒီဘက်ကိုအဖီလေးထုတ်လိုက်အဲ့ဒီနာကကာလိုက်ဆိုပြီးဘာပုံစံမှန်းမသိစောက်ထားခြင်းဖြစ်သည်
တို့ရရင်အမေပြောသလိုပင်ကျွန်တော်တို့အိမ်ကလေးဒီနေလို့ကောင်းဒီကတော့အမှန်ပဲမြမပြည်ရာသီဥရုနဲ့ကိုက်ညီသည်ထို့ပြင်မြမတို့၏မိသားစုတိုက်တိုက်ဝုန်းဝုန်းနေတတ်သောဓလိစရိုက်နှင့်ညီညွတ်သည်အခန်းတစ်ခန်းနှင့်တစ်ခန်းအလွယ်တကူဝင်ထွက်သွားလာနိုင်သည်တခန်းကဘသူရေးလို့လှမ်းခေါ်လျင်တစ်ဖက်ခန်းကလွယ်လွယ်ကူကူကြားနိုင်ပြီးတခန်းနဲ့တခန်းစကားစမြည်လှမ်းပြောနိုင်လေသည်အမေသည်အမေကျင်တို့အိမ်မှာဒီနေ့မုတ်ပြားတလက်လှုပ်ရှားသည့်အကြောင်းပြောပြ၏ပြီးတော့ရေဦးစဉ်ရှိရာသို့ထသွားပြီးရေတစ်ခွက်ခတ်တော့သည်အမလီကောင်းလိုက်တဲ့ရေအမေတို့အိမ်ကရေရင်းကတော့ပထမတန်းပဲအမေသည်အိမ်ကရေရင်းကိုချီကျူးပြန်သည်ဟုတ်လဲဟုတ်သည်ကျွန်တော်တို့အိမ်ကရေရင်းရေသည်တခြားအဝီစီတွင်း၍ဘုံမှန်ရေများလိုပော့ပြက်ပြက်မဟုတ်လေးလေးပင်ပင်ရှိ၍အလွန်အေးမြကြည်လင်သည်ပူအိုက်သောနွေခါတွင်ထိုတွင်းရေကလေးများချိုးလိုက်ရလျင်ကျွန်တော်တို့အဖွာပြောသလိုအိုက်စကရင်စားရသလိုပဲသူ့ကိုကျွန်တော်တကယ်ပြက်ပြီလားဟုကိုကိုကိုမမေးပြေထိုသို့မေးသည့်ဆင့်မရောက်အောင်နေသည်ကျွန်တော်စိတ်သည်ဟိုဘက်ဒီဘက်တပြန်စီကူးလူးနေရကြောင်းကိုဝန်ခံပါသည်သူ့အကြောင်းကိုမတွေးဘဲမနေနိုင်သဖြင့်တန်ရောစဉ်ရှိနေတော့ဟုတန်တရားဖြစ်เสียရှိသည်တို့ရတွင်နောက်ဆုံးတွေ့ခဲ့သည့်နေ့အကြောင်းကိုစဉ်းစားလိုက်တိုင်းခံပြင်းစိတ်မကြည်နှသောစိတ်ကလွှမ်းလာစမြဲပင်ကျွန်တော်ကိုသူကြီးမဆိုင်ဘူးအဲ့ဒါကခဏခဏဖြစ်တယ်ဟုကျွန်တော်ပြောခဲ့သည်သူကဘာတွေလဲဟုမေးရာကျွန်တော်မဖြေခဲ့သူကိုပြောပြလျင်အသေးအဖွဲကိစ္စလေးတွေကိုချဲ့ကားသည်အပြစ်ကိုရိုးမယ်ဖွဲ့ရရှာသည်ဟုပြောမည်ကျွန်တော်ဘက်ကကြည်လင်သူကျွန်တော်ကိုဆက်ဆံပုံမှာအေးဆက်ဆက်နိုင်သည်ဟုထင်သည်ဘာပဲဖြစ်ဖြစ်တမိကြီးသာပဲအချင်းချင်းတော့အိမ်ရေကြီးတစ်ခွဲသားနဲ့တိတ်မနေသင့်ဟုထင်သည်အရန်ကြီးပက်ချွဲနှစ်ချွဲလောက်ရမည်ဟုမဆိုလိုပါနည်းနည်းပပတော့ချစ်သူတွေပြီးပြီးနေသင့်သည်ဟုထင်သည်သူကတော့ဒီလိုမဟုတ်ကျွန်တော်ကိုကိုကိုလို့ခေါ်ခိုင်းသည်မရပါဗစက်မရဲလို့တဲ့ကိုကိုချစ်ရလားဆိုတော့တိပီးသားတွေပဲဟာပြောနေလို့ဘာထူးမှလဲတဲ့ကျွန်တော်မချိနဲ့ဆုံးကသူဒီကျွန်တော်မကြိုက်တာတခုခုလုံးမိ၍မကြိုက်မှန်းတိလျင်နောက်တစ်ခါမလှုပ်ပဲသာနေချင်နေမည်ဘယ်တော့မှမတောင်းမှန်ကြီးသူဒီ sorry ဆိုသောစကားကိုတခါမှမပြောဘူးပါကိုတိုးနီဒီကျွန်တော်စကားကိုကြားပြီးနောက်ဟဟပပရယ်လီတော့သည်သူကလေးမိအကိုနှစ်ဝန်းခွဲကျွန်တော်နဲ့လဲတော်တော်ခင်သည်သူနဲ့ခင်မိရမှလေးမိနဲ့တွေ့ခဲ့ကြခြင်းဖြစ်သည်သူဤထောက်ပံ့ချက်ဖြင့်လေးမိကျွန်တော်ကိုလက်ခံခဲ့ခြင်းဖြစ်သည်တော်တော်ပြောင်မြောက်တဲ့စကားပဲကွာသူ့ရဲ့အပြစ်တွေအတွက်မင်းကတို့ကိုတောင်းမှန်တယ်ဟုတ်လားဟဲ့မင်းအလုံရှာမနေနဲ့တော့စာရေးဆရာသာလှုပ်စားဘာပဲဖြစ်ဖြစ်ဗျာကျွန်တော်စကားကိုသာသူတဖြည်းဖြည်းနားလည်လာတဲ့အခါတော်တော်အထိနာမှာပဲကိုတိုးနေသည်ရေနေရမှမျက်နာတီလိုက်သည်ပြီးခေါင်းကိုရမ်းလိုက်ဤငါတော့မထင်ဘူးကွာငါနှမကြောင့်ငါတိတယ်သူဒီလောက်ထိမပားနဲ့ဘူးကွာမင်းပြောတဲ့စကားတွေပဲကို तू နားလည်မှာမဟုတ်ဘူးလက်သီးနဲ့ပိတ်ကန်လိုက်မယ်ဆိုသလိုမျိုးမင်းစကားမှပြောမိတာလို့ပဲထင်မှာကျွန်တော်တို့နှစ်ယောက်တည်လူရှင်းသောတမဝါယမအေးဆိုင်တွင်ထိုင်နေကြခြင်းဖြစ်သည်ဖရူတိုဒဗလင်းကိုဖန်ခွက်နှစ်ခွက်မှထည့်ပြီးတောက်ကြသည်ကိုတိုးနီကိုတွေ့လျင်လေးမိသိန်းကိုကြားရမည်ဟုကျွန်တော်သိပြီးသားကျွန်တော်နှင့်ပြဿနာတက်ခဲ့သောကြောင့်လေးမိဘလူနေလဲဟုကျွန်တော်သိကျင်နေသည်မှာအမှန်ပဲတို့ရာတွင်ကိုတိုးနီမှတစ်ဆင့်လေးမိထံအဆက်အသွယ်ပြန်လုပ်ရန်စိတ်ကူးမရှိပါကိုတိုးနီကိုတွေ့တွေ့ချင်းကျွန်တော်ကလေးမိအကြောင်းကိုမမေးတခြားကိစ္စတွေကိုသာရှောက်ပြောသည်ကျွန်တော်တို့ငွေချင်းတွေကချစ်ဝင်ပိုင်ကြနေသောကြောင့်မိမယူဖို့အစည်းအဝေးကိုနှစ်ကုံလောက်ထိရွှေ့ဆိုင်းလိုက်ရကြောင်းသတင်းကြွတွင်မင်္ဂလာဆောင်မြင့်မြင့်တောင်းအတွက်မှုရာချုပ်ရန်သူ့အမေကအခုကတည်းကမှုရီစုနေကြောင်းဖိုးထောင်ကိုကောင်မလေးတယောက်ကကြိုက်တလူလူဘာလူလူလှုပ်ပြီးဟိုအဝဲပေးခိုင်းဒီအဝဲပေးခိုင်းလို့သည့်အကြောင်းတွေပြောပြီးဟားပြလိုက်သည်ကိုတိုးနီသည်ကျွန်တော်ပြောသမျှကိုတီးခန့်နားထောင်ပြီးမှသူမေးခြင်းသောလေးမိနေကိစ္စကိုမေးခဲ့ခြင်းဖြစ်သည်။ခ
ခမစင်းစားကြည့်ဗျသမီးကြီးသားပဲနည်းနည်းတော့ပူချင်ကဲချင်တာပေါ့အခုတော့မဟုတ်ဘူးစကလုံးတွေကိုအတိချတွက်ပြီးမှပြောသလိုပဲမလို့အဲ့လိုမပြောဘူးဆိုရင်တယောက်နဲ့တယောက်တစ်နေ့လုံးမှာစကား၄-၅ခွန်းလောက်ပြောရုံနဲ့လုံလောက်နေပြီပဲအဲ့လိုကြီးဆိုရင်တယောက်နဲ့တယောက်တွေ့ကြတဲ့အခါနေကောင်းရဲ့လားလို့မေးကြတာအပေါ်ပဲပေါ့ကျွန်တော်ကဆက်စလူထနေဘူးပြောတာမဟုတ်ဘူးချစ်ကြတဲ့အခါជីជីနူးနူးလေးတော့နေချင်တာပေါ့ဗျာသူမပြောတဲ့ရှာလို့ပါကွာရိုးလွန်းလို့ပါရိုးတာကိုကျွန်တော်သဘောကျပါတယ်ဒါပေမဲ့ဒီလောက်ကြီးထုံအဖြစ်နေတာတော့မကောင်းဘူးပေါ့တခါလေသူနဲ့တူတူထိုင်ရင်ပြင်းအောင်ပြင်းလာတယ်စကားပုံမပြောဘူးဆိုတာနေရာတကာတိုင်းကောင်းတာမှမဟုတ်တာအခုတော့ तू ကကျွန်တော်နဲ့ဆက်ဆံတဲ့အခါခွဲစိတ်ခန်းထဲကိုရောက်နေတဲ့ဆရာဝန်ဆရာမတွေကြားနေရပဲစကားကိုလိုအပ်တဲ့လောက်သာတိတိကျကျပြောချင်တာကိုတိုးနီကရေပြန်သည်ပြီးတော့ဒါနဲ့ငါမေးအောင်မယ်အခုမင်းသူ့ကိုပြက်ပြီလားကျွန်တော်ချက်ချင်းမဖြေဖလူတိုတငုံတောက်ပြီးမှမသိဘူးဗျာမသိဘူးဟုတ်လားဟုတ်တယ်မကြေနပ်တာကတော့အမှန်ပဲစိတ်လဲကုန်တယ်ဗျာစိတ်မကုန်ပါနဲ့ကွာတကယ်တော့မင်းနဲ့လိုက်ဖက်ဆုံးကလေးမိပါပဲမဟုတ်ပါဘူးဗျာသူနဲ့ကျွန်တော်နဲ့မကိုက်ပါဘူးသူကျွန်တော်ကိုမှနားမလဲတဲ့ဟာပြီးတော့သူကျွန်တော်ပေါ်မှာနည်းနည်းလေးမှလိုက်လိုက်ရော်ရော်မဆက်ဆံဘူးတခါတော့ကကျွန်တော်သူ့အတွက်မွေးနေ့လက်ဆောင်ဆိုပြီးဖော့ရှန်တစားဝယ်ပေးတယ်အဲ့ဒါဘာပြောတယ်မှလဲအသာပါလွန်းနေအယောင်ကလည်းခြောက်တယ်ဈေးကလည်းဈေးမှန်မဟုတ်ဘူးတဲ့မွေးနေ့လက်ဆောင်ဖြစ်နေအမတ်တရားဝယ်ပေးတာပဲသူမကြိုက်ရင်တော့အခုလိုကြီးတော့မပြောသင့်ဘူးအမျက်တနှိုးဝယ်လာတဲ့လူကဘလောက်အောက်လဲကိုတိုးနီကရဲမြီပြုတ်ပြီးမှမရည်ပဲပြုံးယုံသာပြုံးသည်ကျွန်တော်ဆက်ပြောသည်ပြီးတော့ तू ကသူ့အပြစ်ကိုဘတော်မှဝန်ခံနေတာမဟုတ်ဘူးလေးမေဟာကျွန်တော်ပေါ်မှာတိတ်မာနကြီးတယ်အေးဟုတ်တယ်ကွတိတ်ရိုးသားတဲ့လူတွေဟာမာနကြီးတတ်ကြတယ်ငါတို့မဟုတ်တာမလုပ်ဘူးဘသူ့ပေါ်မှာမှမကောင်းမကြံဘူးဆိုပြီးသူတို့ကိုသူတို့စိတ်ချကြတယ်ကွခမားကိုနုမဘက်ကလိုက်ပြောနေတာပေါ့ကျွန်တော်စကားသည်အနေငယ်လွန်သွားတော့လဲပြောမနာဆိုမနာတွေဖြစ်တော့ကြောင့်ကိုတိုးနီကစိတ်မဆိုးကြီးထားပါတော့ကွာငါအနေနဲ့လေးမိဘက်ကလိုက်ပြောတယ်ပဲမင်းကိုလည်းစိတ်ရင်းကောင်းမှန်းသိလို့လေးမိနဲ့သဘောတူခဲ့တာဆိုတာလည်းမမေ့နဲ့လေကွာပြီးတော့ငါပြောအောင်မယ်အခုကိစ္စမှာမင်းနဲ့ပြဿနာတက်တဲ့အတွက်လေးမိလည်းတော်တော်စိတ်မကောင်းဖြစ်နေပုံရတယ်ငါသွားတာတော့စကားသိမ့်မပြောဘူးအိမ်မှာလည်းဘသူနဲ့မှစကားသိမ့်မပြောဘူးထင်တယ်ငကူကမှစကားနဲ့ရတယ်တဲ့အခုတော့သူ့ခန်းထဲမှာစာဖတ်ခြင်းဖတ်ဒါမှမဟုတ်မိဘကြောင့်တည်းမှာတကုတ်ကုတ်လှုပ်ချင်နေတာပဲတွေ့နေရတော့တယ်မျက်နှာလည်းတိတ်မကောင်းဘူးကျွန်တော်တစ်ချက်တွေ့ကနေဖြစ်သွားသည်တို့ရရင်စိတ်ကိုပြန်တင်းလိုက်ဤကိုတိုးနီကကျွန်တော်ကိုအကဲခတ်ကြည့်နေပုံရသည်ပြီးမှငါတခုမေ့နေတယ်ကွာလေးမေကအခု KD ဥကျော်တင့်စီမှာဘာသာပြန်သင်တန်းတက်နေတယ်ကွာညနေ 4:15 ရထားနဲ့နေတိုင်းပြန်နေမင်းသွားတွေ့ချင်းသွားတွေ့လိုက်ပါဦးတွေ့ချင်းပါဦးဗျာတကယ်ပင်ကျွန်တော်သူ့ကိုတွေ့ချင်းစိတ်မရှိဟုထင်သည်6ထက်ယုံရှိဝန်ထမ်းရွေးချယ်လက်ကျင့်ရေးဖွဲ့မှကြီးညာချက်များကိုသွားကြည့်သည်အလုပ်အတွက်စောင့်မွေးပွဲဖြစ်ရန်ငွေသွင်းမှုကိစ္စရှောက်လွှာတင်မှုကိစ္စတွေမေးမြန်းစုံစမ်းခဲ့သည်ထို့နောက်အမှတ်တအမြန်ကားစီးပြီးအိမ်ပြန်လာခဲ့သည်နေလေနေခင်ဖြစ်သောကြောင့်လူသိမ့်မကြံဘေးရန်မှာနေရာရသည်ကျွန်တော်ထိုင်နေသည့်ဘေးမှာပင်လူသုံးယောက်စာလောက်နေရာလွတ်ကျန်သေးသည်ပန်းဆိုရန်မှတ်တိုင်ကြမှကောင်မလေးသုံးယောက်တက်လာပြီးကျွန်တော်ဘေးမှာဝင်ထိုင်သည်ကားစထွက်သောအခါသူတို့သည်မှတ်တိုင်မှာကလေးကပြောလက်စဖြစ်ဟန်တူသောစကားကိုဆက်ပြောကြသည်နင်ခုနပြောနေတာပါလေပရက်စတိုဟုတ်လားဘာလို့လဲနေကလည်းပရက်စလီဆိုလဲဟုတ်သေးတယ်မာစတာပရက်စတိုအဖြူကလေးနဲ့လာတာလေအဲ့ဒါကြောင့်ပရက်စတိုလို့ခေါ်တာစမ်းထုတ်အောင်ကိုပြောတာလားမင်း interest ဖြစ်နေပြန်ပြီလားဒါဆိုတို့နဲ့ရန်သူပဲအကြံတူရန်သူတဲ့မဟုတ်လားသူတို့ရေကြသည်သူတို့ဒီကျူရှင်ကပြန်လာတာဖြစ်ချင်းဖြစ်မီဒေသကောလိပ်ကဖြစ်ချင်းဖြစ်မီတေးကြတာကတော့သူတို့တက်လာပြီးကလေးကတကားလုံးငြိမ်ကြသွားခြင်းပင်ဖြစ်သည်သူတို့အတန်ကိုကြော်လွန်အောင်မပြောနိုင်တော့ကြောင့်ငြိမ်လဲရခြင်းဖြစ်လိမ့်မည်သူတို့ကလည်းတခြားလူတွေကိုလုံးဝအလှဲ့မပေးစတတ်လာကလေးကပြောလာလိုက်တာက
ကားစီလုံးသူတို့အတန်တွေသာလွှမ်းနေသည်ပူဆိုးရာကကားဘရိတ်အုပ်လိုက်တိုင်းအုပ်လိုက်တိုင်းကျွန်တော်ဘက်သို့တူတူလာသည်ကားအရှိန်ကြောင့်ရွှေ့လာတာဆိုရင်သူပြန်ရွှေ့ရမည်အခုတော့မရွှေ့ကျွန်တော်နှင့်ကက်လျက်ထိုင်နေသောကောင်မလေးသူကစကားလဲအပြောဆုံးအတန်လဲအကျယ်ဆုံးထိုင်နေတာကတယောက်နဲ့တယောက်ဘေးလိုက်သူတငယ်ချင်းဘက်သို့လှည့်၍စကားပြောရသောကြောင့်ကို့အပေါ်ပိုင်းကိုရှေ့သို့ငိုက်၍ခါလေးကိုလိန်ထားသည်ထိုအခါမီးပွိုင်းတို့မှတ်တိုင်တို့မှရက်လိုက်တိုင်းကားအရှိန်လျှော့လိုက်တိုင်းသူ့ကြောသည်ကျွန်တော်လက်မောင်းနှင့်ကိုတချမ်းပေါ်သို့မှီမီကျလာသည်အမှန်စင်စစ်ထိုကောင်မလေးသည်ကျွန်တော်ကိုမတော်တရားစိတ်ဖြင့်လာကတ်ခြင်းမဟုတ်ပါသူ့တငယ်ချင်းတွေနဲ့စကားပြောခြင်းသောကြောင့်ကျွန်တော်ကိုသတိမရဘဲရှိနေခြင်းဖြစ်နိုင်သည်ဒုတိယမဟုတ်ဒီလောက်ထိမိကက်မိတာလောက်တော့ဘတ်စကားတိုးစီနေကြမိကလေးတယောက်ဖို့အသေးအဖွဲဟုသဘောထားလေသလားမသိဒါမှမဟုတ်ကျွန်တော်ကိုတမင်တက်တက်နောက်နေတာလဲဖြစ်ခြင်းဖြစ်မိဘာပဲဖြစ်ဖြစ်ကျွန်တော်ချွေးများပင်ပြန်လာမိသည်ကြောင်မြောင်းစေးမှတ်တိုင်တွင်သူတို့ဆင်းသွားသည်ထိုအခါကြားမှတစ်ချိန်လုံးငြိမ်ကုပ်လိုက်လာသောမျက်နှာချင်းဆိုင်ထိုင်ကုန်ရှိတရုတ်ကြီးနှင့်ကလားကြီးတို့သည်စောစောကပြောလက်ဆစကားကိုပြန်ဆကြတော့သည်တရုတ်ကြီးကစတင်၍ခမရစဉ်းစားကြည့်လေအခုချိန်မှာဒီဂျပန်ကားတွေကတွက်ချေကြိုက်တယ်ဗျစီစားလဲတက်တာတယ်စပယ်ယာဘတ်စ်လဲပေါ်တယ်လှလဲလှတယ်မလားကလားကြီးကဟုတ်တော့ဟုတ်ပါတယ်လေဒါပေမဲ့ဂျပန်ကားတွေကပျော့တယ်ဗျပြက်ရင်လဲပြင်းရခက်တယ်လीပြီးတော့ကျွန်တော်စိတ်ထဲမှာဒီကားတွေစီးရတာဈေးမရှိဘူးအခုဒီကားကိုကြည့်ဒက်ဆန်ဆန်ဒီအစ်စ်နော်ဒါမဲ့ဟောတွေ့လားချိန်ဆောင်လိုက်ရင်ဒုက္ခနဲ့ဒုက္ခနဲ့ခုန်ကုန်သွားတယ်ဗျအင်္ဂလိပ်နဲ့အမေရိကန်ကားဆိုရင်ဤကနေဤကနေနေတာပဲအကျန်လေခန်းနေမာလဲမာတယ်ဗျတာမွေပလီမှာရှေ့ကအမှတ်တဲ့အမြန်ကားစီးကိုမှီလာသည်နှစ်စီးစလုံးပင်မှတ်တိုင်မှရှေ့ဆင့်နောက်ဆက်ထွက်ကြပြီးတာမွေစီးမှတ်တိုင်မှပြန်ရက်သည်လက်မဲ့ရောင်းတွေကရှေ့ကားချောင်းနေနောက်ကကားထိုင်လိုက်ရမယ်တောင်းကလာပရိသာဆယ်ရွက်ကစီးငါမူတဲ့ပြန်လူခေါ်ကြသည်နှစ်စီးစလုံးပင်ထိုင်ကုန်စည်နီပါလူရပြီးဝူးကနေမောင်းထွက်ကြသည်ရှေ့ကကားကအရှိန်ပိုရသွားသောကြောင့်နည်းနည်းလှမ်းသွားသည်တာမွေအဝိုင်းကိုလွတ်လွတ်ကျွတ်ကျွတ်ဖြတ်သွား၏ကျွန်တော်တို့ကားလည်းရှေ့ကားကိုမှီလိုသောဖြင့်အဝိုင်းမော်သို့အတင်းဖြတ်ဝင်လိုက်သည်ထိုအခါအဝိုင်းမော်ရောက်နှင့်ပြီးသောကားစီးနောက်မီးကိုဒိုင်းကနေဝင်ဆောင်မိလေတော့သည်ကားချင်းတိုက်မိကြပြီဆိုကြတဲ့ကနည်းသည်ဖြစ်စေများသည်ဖြစ်စေစကားအခြေတင်ပြောကြရတော့မည်ဘလောက်ကြအောင်စောင့်ရမည်မသိကားပေါ်မှဆင်းရုံကလွဲလို့အခြားမရှိတော့လူတို့ဤတဘာဝအတိုင်းတိုက်မိသည့်နေရာကိုတော့ကြည့်ပြအောင်ကြည့်လိုက်သေးသည်စောစောကစကားပြောနေကြတော့တရုတ်ကြီးနဲ့ကလားကြီးတို့နဲ့အတူကားတိုက်မိသည့်နေရာကိုသွားကြည့်လိုက်သည်ကျွန်တော်တို့စီးလာသောဒက်ဆန်ကားသည်သူကဝင်တိုက်ချင်းဖြစ်ပါလျက်ဘန်ပါကြီးကိုေးကောက်တွန့်လိန်သွားသည်မိကွက်ကွဲသွားသည်ရှဲကလည်းတော်တော်လေးခြိုက်ဝင်သွားသည်အတိုက်ခံရသောကားကိုကြည့်လိုက်သောအခါဟိုအရင်တုန်းကသာတထေးတွေဇင်ခံစီးတတ်သောယခုခါတွင်လုံးဝခင်မစားတော့သောစတူဒီဘေကာပုံစံရိုးရိုးတုံတုံကားကြီးတို့ရာတွင်ထိုကားကြီးအတိုက်ခံရသောနောက်မီးကိုကြည့်လိုက်ရာဘန်ပါနည်းနည်းလေးကောက်သွားယုံကလွဲ၍တခြားဘာမှမဖြစ်ခန့်ခန့်ထဲထဲကြီးရက်လျက်တစုံတရာအဆက်ဆက်ရှိသလားမရှိသလားတော့မသိကျွန်တော်ဒီဆုံးဖြတ်ချက်တစ်ခုကိုချလိုက်မိလေသည်ရန်ကုန်ဗုဒ္ဓကြီးပန်းစိုးရံဘတ်အပောက်ဝဇင်းညံဂုံဒရာအစင်းတွင်ကျွန်တော်စောင့်နေသည်ကျွန်တော်ဘသူကိုစောင့်နေသည်ဟုပြောပြစရာပင်မလိုတော့လေးမိမှတပါအခြားသူမဖြစ်နိုင်ပါဘီလေးနာရီထိုးရန်15မိနစ်အလိုကလေးကကျွန်တော်ရောက်နေနေသည်ဒီနေရာတဝိုက်သည်ကျွန်တော်နှင့်လေးမေဖြတ်သွားဖြတ်လာပြုတ်နေကြနေရကျွန်တော်တို့ချင်းတွေ့ကြသည့်အခါတိုင်းအပြန်တွင်ယထာဖြစ်ပြန်လေးရှိသည်သူ့အိမ်သည်ဘုရားယုံနှင့်နီးသည်လေးမေနှင့်ပြဿနာဖြစ်ခဲ့ပြီးနောက်ပိုင်းတွင်ဒီနေရာဘက်ကိုမရောက်ဖြစ်တလနီးပါးလောက်အချိန်တွင်ဒီနေရာသည်များစွာပြောင်းလဲမှုမရှိသေးပေါင်ချိန်သည့်နေရာရေခဲရေသည်ကြာဆန်ဟင်းကားတွေတို့နှင့်အတူလေးမင်းနဲ့ကျွန်တော်မကြာခဏဝယ်စားလိရှိသောစားဘူးရင်တိမယ်
မောဟင်းငါဆိုင်လဲရှိနေတော့ထို့အတူလင်းမေသည်ကျွန်တော်ပေါ်မှာထားရှိခဲ့သောမေတ္တာသည်လဲမပြောင်းမလဲတည်ရှိစေခြင်းသည်လင်းမေသည်ကျွန်တော်ကိုမြင်လျင်ဘလို့ဖြစ်သွားမည်နည်းကျွန်တော်ကိုစိတ်နာကြည်သွားလေပြီလား9မိနစ်ခန့်အချိန်ကိုကျော်လွန်မှုအလွန်ကြာရှည်ရသည်ဟုထင်နေမိသည်ကျွန်တော်စိတ်သည်သူ့ကိုပထမဆုံးချိန်ချစ်ရေးဆိုခဲ့သည့်နေ့ကလိုဖြစ်နေသလားမသိဆိုရင်မှုစိတ်လှုပ်ရှားမှုလှိုက်ပူမှုတွေရောပြောနေ၏မာစတာပရက်စတိုကားစီဖြတ်သွားသည်ဒုက္ခနဲ့မြည်သွားသောအတန်သည်ထိုကားချိန်ဆောင်သောအတန်မဟုတ်ကျွန်တော်ရှင်ခုန်တန်ဖြစ်သည်လေးမေသည်ရုပ်ရှင်ယုံတွေနားရှိမြင်းညမစနစ်တကျလမ်းဖြတ်ကူးလာသည်ကိုတွေ့လိုက်ရသောကြောင့်ပင်ဒီဘက်ပလက်ဖောင်းကိုရောက်လာသည်ဘုဒ္ဓဘက်ကိုလျှောက်လာသည်ကျွန်တော်ကိုမမြင်သေးသူသည်လမ်းလျှောက်လျင်မြေပြင်ကိုသာကြည့်၍လျှောက်တတ်သည်မဟုတ်လားနာယီစင်နားသို့ပင်ရောက်လာပြီထူးဆန်းသည်ဟုဆိုရမလားစိတ်ချင်းဆက်နွယ်နေသည်ဟုဆိုရမလားလေးမေသည်ဆက်ခနဲတစ်ချက်မော့ကြည့်သည်ကြည့်ကြည့်ချင်းမှာပင်ကျွန်တော်နှင့်မျက်လုံးချင်းတိုက်ရိုက်ဆုံ၏ရေခဲရေသည်ဤခွက်ခေါက်တန်းမော်တော်ကားများဤဆက်တန်းဟွန်းတန်လူတို့၏စကားတန်ခြေတန်အားလုံးသောအတန်တို့သည်ကျွန်တော်ရင်ထဲကမြည်နေသလားသူကျွန်တော်နားသို့လျှောက်လာသည်ကျွန်တော်ရှေ့မှရက်သည်ကျွန်တော်ကိုအကြာကြီးငေးဆိုင်ကြည့်နေသည်ပြီးတော့ပြုံးသည်သူ့ပြုံးသည်ဟိုယခင်အခါကလိုပင်ခတ်ထုံထုံထိုင်းထိုင်းကြီးဖြစ်၏တို့ရတွင်စတူဒီဘေကာကားကဲ့သို့လေးနဲ့ခိုင်မာသောအိုမီဂါနာယီကလေးကဲ့သို့ဖြောက်မှန်တည်ကြည်သောအိမ်ရှိကရေတွင်းကလေးကဲ့သို့အေးမြကြည်လင်သောမက်လေးမီဒိုရီမဟုတ်ကျွန်တော်တို့မြန်မာလူမျိုးတို့အလွန်ဂုဏ်ယူစွာပြောလေရှိသောစကားမျိုးဖြင့်ပြောရလျင်ပထမမူလလဟောင်းမက်လေးမီ၏ကိုပိုင်အပြုံးကျွန်တော်တို့နှစ်ယောက်သည်နှစ်ပေါင်းများစွာကြာမြင့်ခဲ့ပြီဖြစ်တော်လဲခုရီတိုင်ခိုင်ခန့်နေစေဖြစ်သောရန်ကုန်ဘုရားကြီး၏ဇင်းညံဂုံဒရာကြီးပေါ်မှလျှောက်လာခဲ့ကြလေသည်ဝိတ္ထုဇင်ဒီဇင်ဘာ1981ခုနှစ်ပထမမက်လေးမီ၏ကိုပိုင်အပြုံစာရေးဆရာမဲလူရဲ့လွန်လီပြီးသောနှလုံးသားမဂ္ဂဇင်းဝိတ္ထုရှေ့များတဲ့ကယူယူကြီးလေးမီမဂ္ဂဇင်းဝိတ္ထုရှေ့တပုတ်ကိုဖတ်ပြပေးခဲ့တာဖြစ်ပါတယ်။နားဆင်ပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။ဒီအစီအစဉ်လေးကိုဆိုရှယ်မီဒီယာဖြစ်တဲ့ Facebook, YouTube တို့မှာ Share လုပ်ပေးခြင်းဖြင့်ကူညီပေးနိုင်ပါတယ်ခင်ဗျာ။